ရန်ကုန်တိုင်းဒေသကြီးစည်စစ်ချုပ်အစိုးရင်ခမ်းစားအပေါ်ပြည်သူငွေစည်ရင်ကော်မတီရဲ့တုံသက်အကြံပြုချက်အစိုးရင်ခမ်းစားကိုလာမယ့်နိုဝင်ဘာလမှလွှတ်တော်ကိုတင်သွင်းမယ်လို့ကော်မတီကပြောပါတယ်။ကိုအားကားတင်ပြပို့ထားပါရဲ့ရှင်။ ရှန်ကုံတိုက်တိတာကြီးစီရင်စစ်ချုပ်စီရင်ခံစားကို2016-2019အထိရှန်ကုံတိုက်တိတာကြီးလွှတ်တော်ကိုယ်စားလှယ်တွေကိုဖြန့်ဝေခဲ့တဲ့အပြင်အများပြည်သူသိအောင်ထုတ်ပြန်ခဲ့ပြီး2019-2018ခုနှစ်အတွက်ကိုတော့တိုက်တိတာကြီးလွှတ်တော်ကိုယ်စားလှယ်တွေကိုငွေရတော့ပဲပြည်သူ့ငွေစင်းကော်မတီတခုလည်းကိုပဲပေးပို့ထားပါဗျာလွှတ်တော်ကိုတိုက်ရိုက်မတင်သွင်းပဲပြည်သူ့ငွေစင်းကော်မတီကိုပဲပေးပို့ထားတဲ့အတွက်ကိုယ်စားလှယ်တွေအနေနဲ့ကော်မတီရဲ့စီရင်ခံစားပေါ်မှာပဲဆွေးနွေးရမယ့်အခြေအနေဖြစ်နေပါဗျာ ဒီလိုလွှတ်တော်ကိုယ်စားလှယ်တွေကိုမဖြတ်ဝေးတာဟာရှန်ကုန်တိုင်းဒေသကြီးအစိုးရနဲ့သက်ဆိုင်ရာဌာနတွေအပေါ်လွှတ်တော်တွင်ရှိုက်ခတ်မှုကို short ချနိုင်မှုဖြစ်နိုင်တယ်လို့ပြည်သူ့ညီစင်းကော်မတီကပြောပါတယ်။ဟုတ်ကြပါရဲ့ဒီနေ့ဆားလို့ရှိရင်တော့ဟုတ်အဖြေပို့ရွားရအတွက်ဌာနဘက်မှာကြေးအကူတက်တာပါမလို့ပြောတယ်။အတက်တာရအတွက်ဟုတ်ဒီစိရင်းချုပ်သိခံစား ው တည်တည်တဲ့ခါမှာလွှတ်တော်ရမှာညင်လောက်လွှတ်တော်ရမှာမိရမှာပြည်သူ့ညင်မှာ အက uhh <earth> ြိမ <Oliver> <e <leg it> ်ကအလောက်တော့တက်ရောက်မှုသိုးဝါမရှိနိုင်လို့ရှိနေတယ်။အားကြမ်းမဒီချင်းမှာကိုရိုနယ်တူပြည်သူ့ငွေစင်ကွန်ပြီရီပေါတင်ဒီမရှိမနှောင်းမှာဖြစ်စီတပြိုင်နဲ့ဖြစ်စီပြင်းပြချင်းကတော့တင်ပြနေလို့ရှိရင်ဥပဒေနယ်ညီသွားမယ်ပြီးတော့ကျတော့ခုနကဒီအဖြေအောင်းလက်ကြည့်လေးသွားမယ်လို့ပြောအထင်ပါ။ဟိုလှုပ်လှုပ်ကိုယ်တွေတွေဟလာဟိုအခုတွေအစိုးရရနေပြီးတော့ကြိုတင်ဖြန့်ဝေလိုက်လို့ရှိလို့ရှိရင်ဒီလိုအားကြီးပြီးသူ့ငွေစင်ရနေပြီးတော့သူရဲ့လုပ်ငန်းတာဝန်ရရသူကဌာနဌာနတွေကိုခေါ်ပြီးတော့မေးရတဲ့အားကြီးရှိ မပြိပြက်သေးတဲ့ကိစ္စတခုကိုလွတ်တော်ကိုယ်စားလှယ်တွေနဲ့ထဲကိုရောက်သွားတဲ့ခါကြလို့ရှင်မလိုလားအပ်ဘဲနဲ့ဟိုဟိုရှုပ်ထွေးမှုတွေဖြစ်မှာစိုးလို့လို့ကျွန်တော်တို့ထင်တယ်။ပြည်သူ့စည်စစ်ချုပ်ဥပဒေပုံမှန်25ကကြီပုံမှန်5ကကြီမှာစည်စစ်ချုပ်ဟာဆစ်စေးတွစ်ရှိချက်တွေကိုတိုင်ရင်တာကြီးသို့မဟုတ်ပြည်နယ်ဝန်ကြီးချုပ်ထံကိုစင်ခန့်စာတင်ပြတာနဲ့တပြိုင်နက်တိုင်စရာကြီးသို့မဟုတ်ပြည်နယ်လွှတ်တော်ကိုစင်ခန့်စာတင်ပြခြင်းလို့ဖော်ပြထားပါတယ် တဏှာကြီးလွတ်တော်ကိုယ်စလဲတွေအနေနဲ့အစင်ခန်းစာကိုဖတ်ရမှာဒါပြည်သူဗန်တော်ဝင်အပေါ်အကြံပြုဆွေးနွေးနိုင်မှာဖြစ်တဲ့အတွက်ဥပရေပါတိုင်းဆောင်ရွက်ဆေးခြင်းလို့လွတ်တော်ကိုယ်စလဲတွေကပြောဆိုကြပါတယ်ဆင်းစကြုပ်ကနေပြီးတော့အစင်ကနာတစ်ဆောင်တစ်နှစ်ဆင်းတစ်ထွက်တယ်ဆိုတာကတနှစ်တားဆောင်ရွက်ချတဲ့အားမှာအာသာကြဲအာနကြဲတွေကိုကျွန်တော်တို့ကရှာဖွေဖော်ထုတ်ပြီတော့ကျွန်တော်တို့ကနောက်လာမယ့်ဘတ်ဂျက်ကြာလို့ရှိရင်ဘယ်လိုကောင်းအောင်လုပ်မလဲဆိုတဲ့အနေထားကိုကျွန်တော်တို့တော့သွားကြတာဟိုစွတ်ဆွဲဖို့ပြစ်တင်ဖို့ဆိုအဲ့မျိုးမဟုတ်ဘူးကျွန်တော်တို့ကဆိုတော့ဒါအောင်နားလည်မှုလွဲနေတာဗောနော ရှန်ကုံတရိုက်တာကြီးစီရင်စစ်ချုပ်အနေနဲ့အစိုးရစစ်ဆေးမှုရှန်ကုံတရိုက်တာကြီးအဆိုရဖွင့်နေလွှတ်တော်ဥက္ကရာစီကို2019ဇူလိုင်လ10ရက်နေ့ကလေးကပေပိုတာပြီဖြစ်တယ်လို့သိရပါတယ်။တရိုက်တာကြီးလွှတ်တော်ကိုယ်စားလှယ်တွေကိုအရှင်အဆိုရလက်ထက်ကထုတ်ပြန်တဲ့2015 2016အစိုးရစစ်ဆေးမှုနဲ့2016 2019အစိုးရစစ်ဆေးတွေကိုဖြန့်ဝေပူပါတယ်။ကျွန်တော်အကကပါ